မင်္ဂလာပါရှင်ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစီရင်တွေကိုတင်ဆက်ပေးပါမယ်ကျမကတော့မြမိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာတွေကတော့ထိမတိုက်မီလို့3,000ထိပေါက်နေဒီကိုမသိတဲ့ဖြစ်ကန်ထူးသူကို6ရက်ကြာရှာဖွေခဲ့ရအခြေခံလူရန်စားလူငယ်တအူးပေါက်ခဲ့ဆိုတဲ့သတင်း BNN လိုအခြေပြုဒေတာစီဆိုင်မြို့နယ်နဲ့မောက်မယ်မြို့နယ်တို့စစ်ပေးရှောင်လာသည့်ပြည်သူ10,000ကျော်ထိရှိလာဟုဆိုတဲ့သတင်းတပတ်တာအတွင်း73စီတလီတာကို120ကျပ်အထိကျဆင်းလာဆိုတဲ့သတင်းနိုင်ငံတကာသတင်းတပုတ်အနေနဲ့ကမ္ဘာပေါ်တွင်ငှက်မျိုးစိတ်အများဆုံးသိရှိရာနိုင်ငံဖြစ်လာသည့်ပီရူးနိုင်ငံဆိုတဲ့သတင်းအဆရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတပုတ်အနေနဲ့ထိမတိုက်မီလို့3,000ထိပေါက်နေသည်ကိုမသိတဲ့ဖြစ်ကန်ထူးသူကို6ရက်ကြာရှာဖွေခဲ့ရအခြေခံလူတန်းစားလူငယ်တအူးပေါက်ခဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်58ကြိမ်မြောက်အုံပါလီထိပွင့်ပွဲမှာ3,000စုကြီးရဲ့ပိုင်ရှင်ကို6ရက်ကြာမှရှာဖွေတွေ့ရှိခဲ့ပြီးခလီတအူးရဲ့အဖေလူငယ်တအူးဖြစ်နေတယ်လို့အင်းငိမ့်ချမ်းသာထိဆိုင်မှသိရပါတယ်ထီပေါက်သွားသူဟာသူထီပေါက်နေတာကိုထီမတက်ရသေးလို့မသိတလို့ထီကိုဆက်လက်တွေကလည်းနှစ်ကြိမ်လောက်ရှာဖွေပြီးမှ3,000စုကြီးပေါက်နေသူကိုရှာဖွေတွေ့ရှိခဲ့တယ်လို့ဆိုပါရယ်3,000စုပေါက်နေသူကိုမသိလို့စူးစမ်းရှာဖွေခဲ့ရတာနဲ့ပတ်သက်လို့အင်းငိမ့်ချမ်းသာထီဆိုင်မှတာဝန်ရှိသူတဦးကအခုလိုပြောပြထားပါရယ်အဲကန်တူးရှင်ကလည်းထိမတက်ရသေးဘူးဗျထိမတက်ရသေးဘူးအဲ့ဒီဒီကမှလေးကိုထုတ်ပြလိုက်တယ်ဗောနော်ထုတ်ပြတော့စလိန်အခေယာကျွန်တော်တို့ကဂျန်နဲ့အခေယာတွေကတွေ့နေပြီဗျဒီ3,000နံပါတ်2ဗောနော်စလိန်အခေယာနဲ့အဲ့ဒီ4,8,3,8,8ဆိုတဲ့3,000ခန်းကိုတွေ့တော့ကန်တူးရှင်ရောကိုစလေရောဝမ်းတာဝါတာဗောဝမ်းတာပြီးတော့ကျွန်တော်ရှိကိုစချင်းဖုန်းဆက်ပါတယ်ဗျသူတို့တွေကလည်းအကုန်လုံးရအောင်ရှာမယ်ဆိုပြီးကျွန်တော်တို့ဆုံးဖြတ်လိုက်ကြတယ်နော်ဆုံးဖြတ်လိုက်တဲ့အတွက်ကျွန်တော်တို့ရဲ့ဝေါ်တွေမှာကျွန်တော်တို့ရဲ့ကိုယ်စားလှယ်ရဲ့ဝေါ်တွေမှာဒီဟာပြန်ပြီးတော့တိုက်ပေးဖို့အင်းငိမ့်ချမ်းသာထိုးတဲ့လူပဲဖြစ်ဖြစ်ရောင်းတဲ့လူပဲဖြစ်ဖြစ်ကျွန်တော်တို့ဒီနေ့ပြင်းပြင်းထန်ထန်လေးကျွန်တော်တို့ကြုံညာလိုက်တယ်အဲဒီအချိန်မှာအဲဒီကိုယ်စားလှယ်ကနေပြီးတော့အဲဒီကိုယ်စားလှယ်ကလည်းသူကလည်းအဲကျွန်တော်တို့ကလည်းညွှန်ကြားတယ်ပြန်ပြောတယ်ဆိုတော့သူနောက်တစ်ခါတော့ထပ်တိုက်ကြည့်အောင်မယ်ဆိုပြီးတော့သူထပ်တိုက်လိုက်တာထပ်တိုက်လိုက်တော့မှအဲ့ညဘက်ကိုပဲအဲ့9,000နံပါတ်ကိုသူတွေ့သွားတယ်ပြီးတော့မှပဲနေပြီးတော့မှပဲလက်ပွေလက်ပွေဘာပေါ့ဒီတိုင်းလက်ပွေရောင်းတဲ့ကိုယ်စားလှယ်စီရပါခင်ဗျကျွန်တော်တို့ဆိုင်ကအခု7,900ရှစ်ချိန်ရှိသွားပါပြီခင်ဗျအထမအချိန်မှာနေပြည်တော်မှာရှိတဲ့လက်ပွေထီရောင်းချသူထံမှကန်ထူးသူကထိုးခဲ့တာဖြစ်ပြီး9,000တွဲထိုးခဲ့ရမှ3,000စုကြီးစုခူးခဲ့တာဖြစ်တယ်လို့ဆိုပါရယ်ကန်ထူးရှင်ဟာနေပြည်တော်မှာနေထိုင်တဲ့အသက်30ကျော်အရွယ်ကလေးတယောက်ဖခင်ဝန်ထမ်းတဦးဖြစ်ပြီးတာမန်အခြေခံလူရန်စားတဦးဖြစ်တယ်လို့ပြောပါရယ်3,000စုပေါင်နေတာကို6ရက်ကြာမှထီကိုဆက်လက်တွားရောက်ပြောပြမှသာသိခဲ့ရတာဖြစ်ပြီးအတိုင်းမသိဝမ်းသာနေသလိုအင်းငိမ့်ချမ်းသာထီဆိုင်ဟာအခုဆိုရင်3,000ထီစုကြီးစုခူးခဲ့တာဟာ8ကြိမ်ရှိပြီလို့သိရပါတယ်ရှင်ဒုတိယသတင်းတစ်ပုတ်အနေနဲ့ PNN ကအခြေပြုဒေတာစီဆိုင်မြို့နယ်နဲ့မောက်မယ်မြို့နယ်တို့စစ်ပေးရှောင်လာသည့်ပြည်သူ10,000ကျော်ထိရှိလာဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဝအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNN ကအခြေပြုဒေတာဖြစ်တဲ့စီဆိုင်မြို့နယ်နဲ့မောက်မယ်မြို့နယ်တို့တွင်စစ်ပေးရှောင်လာတဲ့ပြည်သူ10,000ကျော်ရှိလာတယ်လို့ပဝအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNN ကစီဆိုင်မြို့ဆက်ဆံရေးရုံးမှတာဝန်ရှိသူများထံကသိရပါတယ်။ကရပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့် PNN တို့အခြေပြုဒေတာဖြစ်တဲ့စီဆိုင်မြို့နယ်နဲ့မောက်မယ်မြို့နယ်တို့မှ2023ခုနှစ်နိုဝင်ဘာလကနေစတင်လာရောက်စစ်ပေးရှောင်သူများရောက်ရှိလာကလက်ရှိအချိန်ထိလည်းလာရောက်သူများရှိနေတယ်လို့ဆိုပါရယ်BNN အခြေပြုဒေတာဖြစ်တဲ့တောင်ကြီးအင်းလေးနဲ့ညောင်ရွှေဒေတာတွေမှာလည်းစစ်ပေးရှောင်လာတဲ့ပြည်သူပိုများလာကစီဆိုင်မြို့နယ်နဲ့မောက်မယ်မြို့နယ်တို့မှာတင်စစ်ပေးရှောင်ပြည်သူ10,000ကျော်အထိရှိတယ်လို့ပဝဝအမျိုးသားလူမျိုးရေးအဖွဲ့ချုပ် PNN တို့စီဆိုင်မြို့ဆက်ဆံရေးရုံးတာဝန်ခံဆရာခွန်ထွန်းကအခုလိုပြောပြထားပါတယ်။ဒီရတဲ့လူကြီးရှင်လို့တင်တော့ဟိုကရော့သွားတာတော့မရှိဘူးတဲ့။ဟိုနေရာကြီးချစ်ပြောင်းလာလို့ဒါတွေတော့ရှိတယ်။အဲ့ဒါကဟိုမခလဲ
他多少那味道细点嘛，你看然后那新起的雷锋嘛，一下子就是一下他的是原子的细点的古啊，我的嘛，我这个新的装呢，就改了就做一下了。你路过铁路庙，就是路亚他的神仙道里的，然后就是路亚他的神仙，也就是路亚他的神仙在那个西藏的六面山那边好看，好美了，那六面了。你一夜的话，就是来南京的话，都我们这边嘛，上古的人，我们古的近嘛，就是近嘛，要哪些？第二西安的啊，古的山的啊，山的可以爬的起的，这边的话，就是路这个我上我们这边嘛，上古的在那里。比如嘛，亚比多嘛，苏沙比多嘛，往六年的那里，比如到亚的先表现那个到，比西北疆的里面的啊，里边生产的苏沙在里面，往温比多嘛，当地比较苏的啊，到全部没人去考虑吧的，大家在先忙的，就是掌握的那个去吧的，是吧？那他那是东库内，挪威嘛，沙库内也干沙比，给亚比内嘛，皮波内的带波瑞照，比度苗比跟西安，比安安罗切比的大哥，拉要西北小院多，把我阿苗大路苗也拍照，比安安罗个配合开亚嘛，阿沙白瑞西北小拉都，超长照看西格比闹，阿查内亚瑞嘛，西北小内的杜瑞巴，要西拉瑞多，得当照提苗拉提路苏巴瑞。西北上比杜瑞耶稍微内一些多，把我苗大路苗一些配着，比安安罗内路线瑞个半步他的路，西上比杜瑞个嘞，抵达顿时赛天瑞特，多有老老街内耶，稍微内一些身边哦，稍远内阿的路第二把的先。再来比。特别大段，山东是大力大国，第二那些家庭家先拿出来的人过，真是比完美。新加坡十东市是农家新里大桥，阳光西瓜马特别大堆。十东市特里大谷，阿苗阿沙阿来，第二那些只看家新拉里路，十东市西瓜提个第二把哩。比如嘛，东边的十东市瑞谷，新加坡内岸看的提个电端里头皮皮，特别大堆。新加坡十东市是农瑞个，阿苗阿沙阿来，第八瑞谷。东多拉州文件提家新里头皮皮，阳光十东市是农瑞个，阿苗阿沙阿来，特里大谷。十阿只看的第二那些只提是农家新里头吧。现在嘛，新加坡十东市是农家咯，内地都第八瑞谷，十三阿只嘛。得到伢投了 ，95 得跑来过，十三个得嘛都内投了，第三单 BBM 得跑来过，99得嘛都伢空投了，啥特别？谁能阿弟弟心里打包？香港十东市来临时用新农家乐，现在嘛，内地都得力大哥，那套我也东山阿姐，内地快得力大哥，那套超也东山阿姐，第三单 BBM 得力大哥，那套你也得三只提，新农阿弟弟心里巴哩。香港台地大只也对嘛，十东市也要晒，第二里是超晒西边，而且拉腿内不多呗，半年也得要洗拉拉脚，十东市东水木为路啊，免得拉里。路，你妈那年十多岁，顶多多老养车偏不远，顶个表姐她爸哩。大姐，莫多生个，你阿都是个瑞亚对照嘞，十多岁为路啊，滴滴答答免得拉里路滴阿爸哩。小青年闹白个，十多岁也开开对照，唯有东水的卡妈，阿开开瑞西个妹妹，但三亚个偏先 baby 闹白，十多岁唯有亚妈，阿开开没事唯有奶个的路，阿阿是毛瑞个苏爸哩。来时西瓜天马，十东市西农瑞，阿奶奶面的拉边妹，开一朵橄榄皮大轿，阿杨伟加入皮内铁路，但奈得拜西在龙岩路街度得五十个低压巴雷线。老手奶奶的卡子连不完的呢。格巴波瑞，我们有时也描述地势呀，哪样去拉地，比如哪样说的天国，天色比巴美。我得的话，你拉度描述哪边不得酷皮的，比如哪样哈，声音是我们有时包，同时也可能是古苗皮，哥伦比亚内布拉西托国叫龙岗，我们有时描述声音嘛，无少差别皮叫，比如阿那巴米亚格表加雷巴里。
ปีรูก้านัทธังนัสเซตงคูเนม่านอกจากงานมิวสิกสกูมิวเทตัวในเขตตะพีโกลันบิอาเทเซมิวบราซิลแทมิวนัสเซปูมยาตัวเกก้านิติมาเซนเจติตในเขตจาวตองอัฟริกามิวยินตรีเซนควยชายกอมดีก้าพบยาเคปารี กบ้าพ่อก็เป็นเนตรีแสงแควยามัวจีมาโซในแง่สักคนในแง่เทมาปีรู้อปาวีพิบียาดีอุตุอันยูอาซาเปาโตสันนำยูชีเรเทมานั่นแสดงว่าที่ปาวีนี่ตะพีงามยูส่งตัวสวยสองเสียพี่ในปารีปีรู้อโซยาเนปกลิกาแคนาทวีกางานลีลาอีขยีตัวลงงานกูโตแต่ลาซีเอจีเวนิจาปารี ปีรู้กงตัวยีเน่ขยีตัวลงงานวินจีวันกาลุสมาดูกาปีรู้กูลายเอาเล็บเตะเอขยีตัวนัดตั้งเควเทมางั้นลีลาตุริกาสังไอชาไคโนชีเทลุสุไลบารีอธิกาอาพีอเมริกันเจนเตสเปย์จามันดีกันนิทารุมางั้นลีลาอีขยีเตะมีฮัสงลายเอาชาเรลุสุบารี ปีรู้อันยูตาอุยเอ็นรีฮาแต่งยี่เอสังไอชาไคโนลาโกพ่ออูทาเปเม่ที่ตาตัวยตัวสีพวยพิทโทมาตาทิ้งทิ้งกาวเวนัยมาพิบารีเคยตัวเอเดรีลายออกมาตาแต่งยี่เอตระวามยูเอ็มยาโกทิ้งทิ้งนัยมาพิเตลูปีรู้อันยูตาอุยเอ็มยาเยจีเอเกโฮเซกาลุสนิโตกาพิบยาตัวบารีลูตียาบารีชิง จะคุ้นเส้นสับปีกระดาษก็รอช่างเขาตั้งเสียนนี้เส้นเรื่องเส้นด้วยเว็บสบายจีชูอาเปกเจ้าตุ้มยาอารมณ์กูเจสวัตถุเต็มสบายเช่นจะมาการรอมยาโมทับป้า